ma Indian education center ma so to get qualified American system ma ngayo shibare ngayo salonga at least put semester to be ma pare eri dina jenu la ne pa beautiful minute ma sama pare then ma sa ke ma di ta fa ja ro jenu a jong da ya anya nya lo ni wa interaction shi wa la ti effective မဖြစ်တဲ့အခါမှာကျွန်တော်ဒီနှစ်ဒီငယ်ဒီနှစ်ကြတော့ကျွန်တော်အတန်းခွဲတယ်လူလဲကတ်ပတ်မယ်နောက်ပြီးတော့အသက်လဲကန်တမှာဖြစ်ပါတယ်ကျွန်တော်မနေ့ကလည်းကျွန်တော်ကြည်ငယ်ပြီးကျွန်တော်ဒီတစ်ခါကြတော့ကျွန်တော်ကျောင်းသားလူကြီးတန်းချမှာကန်ပတ်မှာဖြစ်ပါတယ်အတန်းတစ်ခုမှာကျောင်းသားအယောက်30ချီပဲကျွန်တော်လက်ခံသွားမှာဖြစ်ပါတယ်နောက်ပြီးတော့အသက်လဲကျွန်တော်ဒီတစ်ခါကြတော့အသက်16နှစ်အချက်ဒီပဲကျွန်တော်လက်ခံမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီအသက်ကြီးတဲ့ education ပြင်တိုင်းရဲ့အဓိကရည်ရွယ်ချက်ဟာဒီစင်နာအောင်ဒီမှာတက္ကသိုလ်တက်မဲ့လူတွေ college တက်မဲ့လူတွေအတွက်ဖြစ်တဲ့အတွက်ကြောင့်အထူးသဖြင့်ကျွန်တော်စင်နာအောင်ဒီပါဒီမဟုတ်စင်နာတက်နေတဲ့ကလေးတွေကျွန်တော်ဦးစားပေးတာဖြစ်ပါတယ်စင်နာမောင်ပြီးတဲ့လူလည်းတက်ပြရပါတယ်ဘာဖြစ်လဲဆိုတော့ကျွန်တော်ဒီတင်နာမှာ CEG ကိုတင်ပြီးတယ်နောက်ပြီးတော့အထူးသဖြင့်ကျွန်တော်ဒီတက္ကသိုလ်ဝင်တဲ့အခါမှာတက္ကသိုလ်မှာလိုအပ်တဲ့အရာတွေကိုကျွန်တော်တင်ပြတာဖြစ်တယ်နော်အဲ့ဒါကြောင့်စင်နာအောင်ပြီးသားတွေလည်းလက်ခံလို့စင်နာတင်နေတဲ့လူတွေလည်းလက်ခံပါတယ်နောက်ပြီးတော့ college တက်နေတဲ့လူတွေအတွက်လည်းကျွန်တော်လက်ခံပါတယ်ဖြစ်တဲ့တော့ဒီနိုင်ငံခြားမှာဆက်ပြီးတော့ကြောင်းတက်မဲ့လူတွေအတွက်ပေါ့နော်ခင်ဗျားတို့ဒီမြန်မာပြန်နေစင်အောင်နေစင်အောင်ပြီးတော့နိုင်ငံခြားမှာတန်းပြီးတော့ကြောင်းတက်တဲ့အခါမှာခက်ခဲတဲ့နည်းရှိတာပေါ့နော်ဒါကြောင့်ဒီစင်နာအောင်ပြီးမှဒီနိုင်ငံခြားမှာကြောင်းတက်တဲ့အခါမှာနိုင်ငံခြားမှာကျွန်တော်ကြုံနေရတဲ့အခက်အခဲတွေနော် culture shock ဒီဒါတွေကိုမရှိအောင်ကျွန်တော်challenge ပေးပါတယ်နောက်ပြီးတော့အထူးသဖြင့်ဒီမြန်မာပြည်နေကျွန်တော်နိုင်ငံခြားကိုကြောင်းတက်တဲ့အခါမှာမြတ်သောအားဖြင့်ကျွန်တော်ကြောင်းသားတွေရင်ဆိုင်နေရတဲ့အခက်အခဲတစ်ခုဟာ academic writing ဆိုတာအင်္ဂလိပ်စကားပြောတာကြောင့်လူလည်းပြောတတ်ပါတယ်ဒါပေမဲ့ academic writing ဆိုတာလူရမကြည့်တယ်ဘာလို့လဲဆိုတော့အင်္ဂလိပ်စာဆိုတာအပြောနဲ့အကြည့်ရမယ်နော်အပြောတော့လွယ်တယ်ဒါပေမဲ့ academic writing ဆိုတာဒီနိုင်ငံမှာဆိုရင်တော့တော်ဖြစ်တယ်ဒီ American နိုင်ငံကခရီးတော်မှာတော်ကိုသူစားရတယ်နော်ဆိုတော့ကျွန်တော်မြန်မာပြည်ကနေခရီးတွေအကြောင်းသူကြောင်းတာလေပူခက်တာပေါ့အဲ့ဒါကြောင့်ကျွန်တော်ဒီနေ့ education center ပြီးတော့ဒီမှာတကယ် qualified တဲ့ system မှာဒီနော် certified teacher တွေပေါ့နော်ဒီနိုင်ငံကဒီလက်မှတ်ရတဲ့ system မှာလည်းတင်ပြီးသားဖြစ်တယ်အဲကြောင့်ဒီလိုကနေပြီးတော့ academic writing ကိုလည်းဒီတစ်ခါတော့တင်ပြီးမှာဖြစ်တယ်အဲ့ဒီ academic writing ကြတော့ကျွန်တော်ဒီ online group class မှာမဟုတ်ဘဲနဲ့တကယ်လို့အတက်ကလေးတွေကို individual နဲ့တင်ပြတာဖြစ်တဲ့ဒီဒီစာရည်တာကလေးတွေပေါ့နော်ဟုတ်ပြီဒါဆိုရင်ဒီနေ့ဆိုတော့ကျွန်တော်အတိုင်း30ပြည်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဆက်ပြီးတော့ကျောင်းသားလက်ခံနေတာဖြစ်တယ်ဟုတ်ပြီဒီနေ့ကျတော့တင်လာတော့မစားဘူးကျွန်တော်ခဏလေးsenior စာစီလို့ခဏ live ထားတာဖြစ်ပါတယ်ဟုတ်ပြီဒါဆိုမနေ့က register လုပ်တဲ့လူတွေနာမည်စနစ်ပြီးတဲ့လူဆိုရင်ကျွန်တော်ရဲ့စနစ်အရာဆိုရင်အယောက်30ပြီးသွားပါပြီကျွန်တော်ကျောင်းသားတွေကျွန်တော် waiting list မှာထားပြီးပါမယ်နောက်ပြီးတော့ခုနပြောသလိုကျွန်တော်အတန်းလေးခုရှိတယ်နော်ပထမအတန်းကျတော့ general English speaking class ပေါ့နော်အဲ့ဒါကျတော့ summer minimum နဲ့ပြီးတော့တင်ပြီးမှာပြပါတယ်ဒုတိယအတန်းကျတော့ EGM class လို့ခေါ်ပါတယ်အဲ့ဒါကျတော့ summer extended လို့တင်ပြီးမှာပြပါတယ်တတိယအတန်းကျတော့ဒီသမားတွေပေါ့နော်ဒီ ED လို့နောက်ပြီးတော့trouble ပြနေလူတွေနောက်ပြီးတော့ဒီ RE test ပြနေလူတွေသူတို့အတွက်ပြတယ်အဲ့ဒီအတန်းကျတော့ summer electron နဲ့ပြီးတော့တင်ပြီးမှာပြပါတယ်နောက်ပြီးစတိကအတန်းကျတော့ academic writing ကိုခေါ်ပါတယ် academic writing class ကျတော့တကယ်ဒီကျောင်းတက်ဖို့ရအတွက်မပြီးစီနေတဲ့လူအတွက်တည်းဖြစ်တဲ့အထူးသဖြင့်ဆရာအောင်ပြီးသားတွေနောက်ပြီးတော့ပေါ်ရပြီးသားတွေဒီနိုင်ငံမှာတော့ဒီနိုင်ငံလို့ပြောတဲ့အခါမှာအမေရိကန်နိုင်ငံကိုပြောချင်တာဖြစ်တယ်ဒီနိုင်ငံမှာကျောင်းတက်နေပြီပေါ့နော်သူတို့အတွက်
Pinching Tara Ella Jero, John Professor Christopher the academic writing to Dima Pipare. Any Atama, Suyin, Jonu Attack attack in the Akama, put Name, Mania, Pipare Name, and I could be no. The minute Yuma Name, Vida Akama, Nickname Kumatumane, Cameru, not Puntin the Akama. Cameru, I was just look at Akama, don't make Name, Petumba. Name, make quite no. Committed from Yama over. I got Name something that Akama. Committed don't make Name to be a thousand that Kamale, don't be back. No, you know, generally the Kajaro, Jonga. Today what you know, student ID look over it, student ID identification number Pima Pipare, every student ID and then level Yama Pipare. No, how we Atara Kuna play to the start with the road, so not Atan for me. No, we're at the time at the don't say Lake Kane. So you need to Delta Bame. I don't say so no I don't say don't know we don't my people. Any don't know to read my any don't know the full scholarship. No, I mean, maybe we get the scholarship, the Shima that we may full scholarship of more over 50%. No, not say that can no not the 75 or no. A lot of Shima that we may the don't know the advertisement or through Nema Piani, American who love who advert through the lemma to wait through Jemea Sasa Yaya, Yanni John and Biro, Down to Pima Pibare. And I tell you, don't know when Pima Pibare. That's any blue don't know the opportunity to humanize that. Teaching Java, no? How did you know you really a kama? It should be through a hope, no? Our Siat, you know, as an Amakuntu, Aliba Tayade, Naba Tayade, Sigur, Next. Combat and you might be my no distinction, but Kuntia combat. That we made, you know, then education center and in there, Eric Kuntu subject the good energy. Now, you know, the 2 year. I test critic or ask like I'm always yet 7.5 and yeah, combat, I like combat, no, that you may eat the food by food, no, that's on the education center, my general, you read at Kama, Jonua, Baguchi, the lace, number 2, Canadian academic Chibare, Mama, that we may eat the cookie move. In a John that academic Chipalu, John that EQ, we are doing Chibare, no. And the course along IQ, the IQ, the low equal level. The chief John Daddy, you know, IQ the dog on, but you know, English are like Tory, what you not like government. That may be in Yama to get for the legs to do up. EQ my young one. EQ my net for a come out. Blue what you know, we don't know. No, EQ looks on the other come you use the sign by my of your 2 year sick by say, you check you no. Not with the 3 year, you man check 3 year. The teachers, I am told I make cannot in the sick, cannot in the 6 year, no, aluminum creating. I don't general in education center and we go do some publish a detailed mouth, detailed people at the constant people where IQ government the teacher in Yahoo, each like government. That's not during any education center and the general starting to get come out. Camille Group, Camille John Daddy, people at the current march in it, no? Camille John in the Achima. Camille, what saying you Genesia, Professor Camille Group, Jing the Suga, Namiba, oh, Arablet Yaba, no? Camille with Camille to currently the choose as the Catholic camera. The camera, point net, big light, no good create that boom, or create that boom, no, post the time. Daria Ikuma and young necklace, I want to see that. It's like blue name, I give them a don't you know. That may I did not picture you. Did not allow it in the PC, no? The PC, no, don't have big up, you know, that equipment down there, to be a systematic when the built up in it. Don't have set deck, no, jump it in, and I don't know the kind of no. Then do yara yama that may scholarship Malloy doctor, no. That's a Puman tape Muba. The like that the class in person class model, online class people, but the current like that I receive my board. Shadow Arabic, Shadow Nale Viva,
ဒါပေမဲ့နားမလဲပြီးနေတာတကွနားမယ်အတူတုံးတာမျိုးအဲ့ဒါဒီနားမလဲဘူးနောက်ပြီးတော့မထွက်နိုင်ဘူးနောက်ပြီးတော့ကင်မရာပိတ်တာအဲ့ဒါလည်းတစ်ခါလေးနားလဲပြီးပါတယ်ဒါပေမဲ့သူ့ရဲ့ကင်မရာမှာသူများရဲ့မြင်တဲ့ပုံကြီးနောက်ပြီးတော့မဟုတ်တဲ့အရုပ်ပုံနေတာတွေထည့်တာလုံးဝအဲ့ဒါကြီးလည်းကျွန်တော်နားမလဲနိုင်ဘူးเนาะဒါကြောင့် be honest เนาะခင်ဗျားတို့စာတင်တဲ့အခါမှာစာတော်တာတခုတည်းမဟုတ်ဘူးခင်ဗျားတို့တင်ပြီးနေတဲ့ဆက်ဆံမှုတွေနဲ့เนาะ relationship ဆိုတာအရေးကြီးတယ်เนาะဒီနေ့ဖို့ဆိုတာအရေးကြီးတယ်အဲ့ဒါကြောင့်ခင်ဗျားတို့တင်ပြီးနေတဲ့ဆက်ဆံမှုတွေနဲ့ relationship build up လုပ်ပြီးကျူစားပါเนาะအခုကျွန်တော်ဒီနေ့အခုနလည်းကြောင်းသားတယောက်မြန်မာပြည်ကနေသူဆော့စီရောက်တဲ့ဒီနိုင်ငံကိုရောက်လာပေါ့နော်သူရောက်တဲ့နေဒီဆရာမကြီးနေတဲ့ခါနဲ့ကျွန်တော်next step ပြီးတယ်နော်သူနောက်ကျသွားတဲ့အကြောင်းတွေကိုဆရာမတွေကိုကောပြောပြတယ်ဆရာမတွေကလည်းနားလည်ပြီးတယ်နော်ဒီတော့IQ လက်ကောင်းတယ်နောက်ပြီး EQ လက်ကောင်းတယ်သူအရင်နဲ့ honest ဖြစ်တာပေါ့နော်အဲ့ဒါကြောင့်ကျောင်းသားတွေကျွန်တော်အဓိကထားချင်တာပါလို့ဆိုကျွန်တော်တို့ကျောင်းတဲ့အခါမှာစာတခုရမဟုတ်ဘူးcommunity ရဲ့စီစမားတွေနဲ့နော် relationship build up ပါနော် relationship build up တဲ့အခါမှာအဓိက number 1နာမည်တိဖို့ဒီ community နာမည်မတိတဲ့နဲ့စီစမားတွေနဲ့ဘယ်လိုနဲ့ relationship ကို build up လုပ်ရပါလဲအဲ့ဒါကြောင့်ကျွန်တော်ထပ်ပြီးတော့မှာချင်တာ community စီစမားတွေနဲ့ဒီအခါမှာမဆောင်ပါနဲ့ဟိုပြီးခဲ့တဲ့semester မှာဆရာက Alexander class မှာဆိုအမိကိုမီတော့မယ်ဆိုရတဲ့ကျောင်းသားတွေနော်သူထွက်သွားတာမျိုးပေါ့နော်အဲ့လိုမျိုးလုပ်တာအဲ့ဒါတွေကိုကျွန်တော်တခါလည်းနားလည်ပါတယ်သူတို့ကြောက်လို့လည်းဖြစ်နိုင်တယ်နောက်ပြီးတော့သူတို့ဒီတကယ်လိုက်ကြတာလည်းဖြစ်နိုင်ပါတယ်နော်ဒါပေမဲ့မကြောက်ပါနဲ့နော်နားလည်ပြီးပြောပါနော်သူတို့ကမတတ်တာနော်ဥပမာ pronunciationမရတာအဲ့ဒါမျိုးကြီးကသူတို့တော့မစားမှာဘူးသူတို့နားလေတယ်နော်မကြောက်ဘူးလေအဲ့ဒါမှပဲကျွန်တော်အတူတူသိနေကြပါလေဟုတ်တယ်မလားဒါကြောင့်ဆက်ဆံမှလည်းဒီကုမ္ပဏီတဲ့ကမှကြောက်ပြီးထွက်တာမျိုးဘူးဒီ semester မလုပ်ဘူးကျွန်တော်အတန်းမစခင်မှာပဲဒီနေရာမှာပါချင်ပါတယ်ဟုတ်ပြီအဲ့ဒါအတန်းနဲ့ပတ်သက်ပြနောက်ပြီးတော့ scholars အထူးသဖြင့်ဒီနေ့ education center နေပြီးတော့ American နိုင်ငံမှာကျောင်းတက်ဖို့လာတဲ့ကလေးတွေကိုကျွန်တော်ကြည့်တဲ့အခါမှာအထူးသဖြင့်ဒီနေ့ education center မှာအနည်းဆုံး6လအနေနဲ့တက်လူတွေပဲဖြစ်ပါတယ်။တချို့ကလေးတွေကတရားနေရာနေကျင်းတမ်းပြီးတော့ရှေ့တွေလည်းရှိပါတယ်။အဲ့ဒါဘာဖြစ်လဲဆိုတော့ဒီအဖတ်စင်းနဲ့ကောင်းပါတယ်ဒီဆိုင်စာကုန်ပြီးတော့လည်းကောင်းပါတယ်။တခုကပါလဲဆိုဆရာတွေနဲ့မတိတဲ့အခါမှာလေအញ្ញခက်တယ်နော်ဆရာတို့နဲ့မကြည့်နေတဲ့အခါမှာဆရာတို့နဲ့မကြည့်တဲ့အခါမှာဒီမှာတစ်ခါမှအဲ့လိုvideo ချက်ပါလေ in person မဟုတ်တော့မှ online မှာတော့မတွေ့ဘူးတဲ့အခါမှာအဲ့ဒီမတွေ့ဘူးတဲ့ကလေးကိုနော် scholarship ပြမယ်ဆိုတာမလွယ်ဘူးကျွန်တော်တို့ကကျောင်းသားတွေကို trust လုပ်ရတယ်အရင်ယုံကြည်ရတယ်။အော်ဒီကလေးကကျွန်တော်တကယ် investment လုပ်ထိုက်လားမလုပ်ထိုက်ဘူးလားဆိုတာကျွန်တော်အနေနဲ့လည်းကြည့်ရသေးတယ်နော်။ဥပမာအချင်းအများကြီးကျွန်တော်ပြရတယ်နောက်ပြီးတော့ကျွန်တော်ဆဆရရနော်သူငွေတဲ့အခါမှာသူတို့အတူပေါ့နော်အများကြီးကျွန်တော်ဖျက်နေတယ်အဖို့ကပြရတယ်ဒါပေမဲ့ကျွန်တော်အဖို့ကပြဖို့ကတော့ကျွန်တော်ဒီနေ့ education center အနေနဲ့ကျွန်တော်အဆင်ဖြစ်ပါတယ်ဒါပေမဲ့အဲ့ဒီအဖို့ကပြဖို့ရတဲ့အဲ့ဒီကလေးဟာအဖို့အကပြဖို့ထိုက်တာလားမထိုက်တာဘူးလားအဲ့ဒါတော့ကျွန်တော်ကြည့်ရမယ်အဲ့ဒါကိုကျွန်တော်ကအစကတည်းက education investment လို့ခေါ်တယ်ကျွန်တော်မြန်မာပြည်အကြောင်းသားတွေရဲ့ဘဝမှာသူရဲ့ပညာရေးလမ်းကြောင်းမှာသူရဲ့ပညာရေးဘဝမှာကျွန်တော်တို့ဒီ investment အရင်အနည်းလို့ပို့ရင်းနှီးမြှုပ်နှံဖို့ကျွန်တော်အတွက် the education center ကိုပြထားခဲ့တာအဲ့ဒါကြောင့်ဒီ education investment လုပ်တဲ့အခါမှာလေကျွန်တော်တို့ဘာကိုကြည့်ကြလဲဆိုရင် okay investment လုပ်တဲ့ဒီတိုင်းလုပ်လို့မရဘူးလေဒီ investment ကလုပ်ထိုက်လားမလုပ်ထိုက်ဘူးလားကြည့်ပြီးလေအဲ့ဒါကြောင့်တစ်ခါမှမမြင်ဘူးရဲ့ကလေးတွေသူတို့ရဲ့ education မှာ investment လုပ်ဖို့တော့မလွယ်ဘူးအဲ့ဒါကြောင့်ဒီ online class မှာတက်ပြီးတော့ system မှာဒီနေ့ရင်းနှီးတဲ့လူတွေကိုအထူးသဖြင့်ဒီနေ့အတော်လေးမှာဒီနိုင်ငံကိုစာသင်ဖို့ညာအတွက် education center နဲ့စစ်ရောက်လာတဲ့ကလေးတွေကြည့်တဲ့အခါမှာဒီကကြောင်းသားတွေကိုမြင်ရတယ်ဆိုတာလည်းခင်ဗျားတို့ဖတ်မိမှာပါအဲ့ဒါကြောင့်
ငါတော့အင်္ဂလိပ်စာရပြီးပဲငါတော့ဒီချောက်ဖြစ်ပြီးပဲငါတော့ဒီရပြီးပဲတက်ချာမလို့တော့ဘူးလေခင်ဗျာပြောချင်မှပြောမှာဒါပေမဲ့ခင်ဗျာဒီကိုတက်ချင်အားဖြင့်ခင်ဗျာအင်္ဂလိပ်စာမတူတက်နေတော့ဘာကိုတူတက်သွားတယ်လဲနော်ဆီဆာမတွေနဲ့ဒီခွေရသွားတာလေနော်အဲ့လိုရသွားတဲ့အခါမှာခင်ဗျာ scholarship တဲ့အခါမှာခင်ဗျာ presentation လုပ်ပြီးတော့ခင်ဗျာရဲ့ဒီ size ကိုဖတ်တဲ့အခါမှာခင်ဗျားကိုဆရာမတွေရဲ့ message မှာမြင်တော့လာပေါ့အတိတ်ကူတယ်ငါ online မှာတိတ်ကူတယ်အဲ့လိုပြောကြတယ်လေအထူးသဖြင့်ကျွန်တော်အစီအဝေးချတဲ့အခါမှာခင်ဗျားတို့ရဲ့ဒီ application form လေးတွေနော်ဒီလိုကြည့်တဲ့အခါမှာကျွန်တော်ဆရာမတွေနာမည်ဖတ်ပြီး I remember him I remember her ဆိုပြီးတော့သူတို့ပြောတယ်နော်ငါသူ့ကိုဖတ်ပြီးအတန်းမှာသူ့ဖတ်ပြီးအတန်းကျတော့တော်လေးကိုဒီစိတ်ဝင်စားတဲ့ပုံပေါ်တယ်ဆိုပြီးတော့သူတို့အစည်းအဝေးမှာကြောင်းတဲ့အကြောင်းကိုသူပြောတတ်တယ်အဲ့ဒီပြောတတ်ပုံရအတွက်ပါဘူးလို့ပဲဆရာဆရာမဒီနဲ့ relationship ကိုလုပ်ပြီးလို့ဆိုတော့ကျွန်တော်ဒီမနေ့ဒီ online ကြောင်းတွေကိုကျွန်တော်အားချင်တာပြပါတယ်ဟုတ်ပြီဒီမနေ့တော့ဆရာဆက်ပြီးတော့ပြောစားတိတ်မရှိပါဘူးဒီမနေ့ကကျွန်တော်အတန်းမှာကျွန်တော်30ကြည့်တယ်လက်ခံတယ်ဒီမနေ့အတန်းမှာဝင်ရတဲ့ခရီးတွေလည်းဘယ်လိုစိတ်နဲ့ပြပါနဲ့ဆရာမကြခင် student ID နဲ့ ID number ကိုပို့ပါမယ်နောက်ပြီးတော့လည်းတက်ချင်တဲ့အတန်းတွေလည်းကြာလို့စီမှာပြောပါအခုကဒီလိုပြအတန်းတွေတက်ချင်တယ်နော်ဆရာမမနီလာရဲ့အတန်းနော် general English speaking class လား EGM class ဆရာမ STEC class လားနောက်ပြီးတော့ GEG IELTS test for Sama Alexander class la no biro professor Christopher and academic writing they are good teaching results today share the video you the direct tangu atan number net new ID net password sama pian biro pima to ba le no okay that's when you need to develop ba be di depak bot na memang sana gymnasium Thursday, jadi beli menek kunai mah, sit naik pun mah,